Number 2 ကျွန်တော်တို့လူမျိုးစုအမြင်တောင်းခံမှာဆိုတဲ့အိုင်ဒီယာပဲဖြစ်ပါတယ်အဲ့တော့လူမျိုးစုဆိုတာကိုယ်နဲ့ရည်ရွယ်ချက်ချင်းတူတယ်ကိုယ်နဲ့ချစ်တာကြိုက်တာချင်းသဘောကျတာချင်းတူတယ်ဆိုတော့လူရာသူကြောင့်ကိုယ်နဲ့တူတဲ့လူတွေကိုပေါင်းစုထားတဲ့ group အဖွဲ့တစ်ခုကိုကျွန်တော်တို့က tribe လူမျိုးစုလို့ကျွန်တော်တို့ခေါ်ခြင်းဖြစ်ပါတယ်ဆိုကြပါစို့ပေါ့ဗျာဥပမာကမ်ရာတွေကိုသဘောကျတယ်ကမ်ရ
မယ်ကျွန်တော်တို့ရဲ့ product ကောင်းခြင်းမကောင်းခြင်းဟာကျွန်တော်ရဲ့ product လေးကကောင်းလားဗျာကျွန်တော်ရဲ့ idea လေးကကောင်းလားဗျာဆိုကျွန်တော်လူတိုင်းကိုမေးလို့မရပါဘူး။ဘာကြောင့်လဲဆိုလို့ရှိရင်ဗျာကျွန်တော်တို့ဒူအင်းကြီးကြိုက်တယ်မကြိုက်ဘူးဆိုတာဒူအင်းကြီးကောင်းခြင်းမကောင်းခြင်းနဲ့မဆိုင်ပါဘူး။ तू ကမကြိုက်တာလေနော်အဲ့တော့ကိုကဒူအင်းကြီးလို့ကုန်ပစ္စည်းမျိုးထုတ်တယ်ဆိုလို့ရှိရင်ဒူအင်းကြီးမကြိုက်တဲ့လူသွားမေးမိလို့ရှိရင်တေချာတစ်ခုကဗျာမေးတဲ့လူတိုင်းကမကြိုက်ဘူးဗျာလို့ပြောမှာပေါ့အနှံ့ကလည်းဆိုးလိုက်တာဗျာလို့ပြောမှာပေါ့ဗျာ။ဒါပေမဲ့တကယ်တကယ်ကကိုကအဲ့ခါကြလို့ရှိရင်စိတ်သက်ကြတတ်တယ်ပေါ့ဗျာ။တကယ်တကယ်ကကို product မကောင်းလို့မဟုတ်ဘူး။အနှံ့ကဆိုးလို့မဟုတ်ဘူး။ကိုမကြိုက်တဲ့လူသွားမေးမိလို့ပေါ့ဗျာ။ဒါကြောင့်မို့ကျွန်တော်တို့ကိုရဲ့ကုန်ပစ္စည်း idea နဲ့ပတ်သက်ပြီးတော့မှဈေးကွက်ကိုမချပြခင်မှာကျွန်တော်လူတကာကိုလိုက်မေးလို့မရပါဘူး။နော်။ကျွန်တော်တို့ iPhone ဘယ်လောက်ကောင်းကောင်းမှာမကြိုက်တဲ့လူဆိုတာမတုံးတဲ့လူဆိုတာရှိပါတယ်အဲ့လိုပဲကျွန်တော်တို့မာစီဒီကဘလောက်ကြီးပဲအစင်းမြင့်မြင့်မှာမကောင်းတဲ့လူပဲပြောကောင်းတဲ့လူပဲပြောပါမစည်းဘူးကွာဆိုတဲ့လူတွေလည်းရှိပါတယ်အဲ့လိုပဲ Facebook ဘလောက်ကြီးပဲတုံးကြပလိစေအောင်တော့တကဘာလုံးတနိုင်ငံလုံးလူတွေအကုန်လုံးတုံးကြပလိစေအောင်တော့တန်းနဲ့ချီတဲ့လူတွေအကုန်လုံးတုံးကြပလိစေအောင်ငါ Facebook မတုံးဘူးကွာဆိုတဲ့လူတွေလည်းရှိတာဖြစ်မှာပါဖြစ်ရှိကြတယ်ဆိုတာအားလုံးသိပဲဖြစ်ပါတယ်เนาะအဲ့တော့ဒါကိုကျွန်တော်တို့ကဘာခေါ်လဲဆိုလို့ရှိရင် legat လို့ကျွန်တော်တို့ခေါ်ပါတယ်เนาะဒီမှာ idea လေးတစ်ခုကိုကျွန်တော်တို့ဒီမှာသင်ပြချင်ပါတယ်အဲ့ဒါဘာလဲဆိုလို့ရှိရင် diffusion of innovation ဆိုတဲ့ idea ပဲဖြစ်ပါတယ်အဲ့တော့ diffusion of innovation ဆိုတဲ့ idea ကိုကျွန်တော်ဒီမှာပြောတော့မပြောတော့ပါဘူးအဲ့ဒီအကြောင်းအရာလေးကိုကျွန်တော်သိချင်တယ်ဆိုလို့ရှိရင် crossing the chasm ဆိုတဲ့ဒီစာအုပ်လေးတွားကြည့်စေချင်ပါတယ်ဖတ်စေချင်ပါတယ်အဲ့တော့ဒီစာအုပ်မှာကျွန်တော်တို့ဟလာဒီဈေးကွက်ကိုကျွန်တော်အုပ်စုခွဲပြထားပါတယ်အဲ့ဒီမှာ early adapter ဆိုတဲ့ဈေးကွက်တွေရယ်ပြီးတော့ဒီမှာ legacy လို့ကျွန်တော်အခုပြောနေတဲ့အကြောင်းအရာအုပ်စုလည်းရှိပါတယ်နော်ဈေးကွက်မှာကိုယ့်ရဲ့ပစ္စည်းကောင်းနေဖြစ်စေဆိုးနေဖြစ်စေပါမတုံးဘူးဆိုတဲ့လူတွေရှိကောင်းရှိနိုင်မှာပဲဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ဒီမှာကိုယ့်ရဲ့ကုန်ပစ္စည်း idea တခုကဈေးကွက်ထဲတွင်းတော့မယ်မတွင်းခင်မှာဈေးကွက်စမ်းတယ်ဆိုတဲ့နေရာမှာလူတိုင်းကိုမေးလို့မရပါဘူးအဲရွေးချယ်တဲ့ group ကမှန်ဖို့လိုပါတယ်ဒါဒီအဓိကအချက်ပါရွေးချယ်တဲ့ group မှန်မှတာလင်သူတို့ဒီစီအမြင်တောင်းခံတယ်ဆိုတဲ့နေရာမှာကိုယ့်ရဲ့ကုန်ပစ္စည်းနဲ့ပတ်သက်ပြီးတော့မှမမှန်ကန်ကန်အမြင်မျိုးကိုရနိုင်မှာဖြစ်ပါတယ်ဒါကတော့နံပါတ်1လူမျိုးစုအမြင်တောင်းခံမှာဆိုတဲ့ idea ပဲဖြစ်ပါတယ်ကဲနောက်ထပ်နံပါတ်3ကိုတွားလိုက်ကြရအောင်ဗျာ